ကောင်းတဲ့ဘုံကထိန်လူဝဲမာတခါနှွဲပြောတရားကောင်းတဲ့ဘုံကထိန်ပွဲတရားကောင်းတဲ့ဘုံကထိန်ပွဲအလူတကာဥတန်းထုံးလေးပြောကြတဲ့ပွဲအလူမာတော်တင်စိန်တို့ပီတိပြတဲ့ပွဲအလူတကာဥတန်းထုံးလေးပြောကြတဲ့ပွဲအလူမာတော်တင်စိန်တို့ပီတိပြတဲ့ပွဲနှွဲပြောတရားကောင်းတဲ့ဘုံကထိန်လူဝဲမောင်မျိုးကလူတဲ့ကထိန်ပွဲတနောင်းလာကြွေးဝါကလေးကလူတဲ့ကထိန်ပွဲမကွေးတိုင်းနှမောင်မျိုးကလူတဲ့ကထိန်ပွဲတနောင်းလာကြွေးဝါကလေးကလူတဲ့ကထိန်ပွဲအကြောင်းညီမြတကားပေါင်းညီမသာတနောင်းမေလာကြွေးဝါကလေးကပြောတရားကထိန်ပွဲခဏမသိကြောင်းမသိအလူမကထိန်စွမ်းမပိန်တပတ်အလုံးမြတ်သမို့ရာထက်လို့လူရဲညာလာမြတ်သောစေယရှင်ညာနာဝန်သာမထေမြတ်ဓမ္မမသာဝေယဝိနည်းအများတို့ဣဒနာကြလို့အာရုခေါ်ရမှာဒီမဟာမှာစီဒီကအလူပေးနေကြတယ်ပဋိဒကကြီးဥတာထွန်လေးပဋိဒကမကြီးဒေါ်တင်စိန်ရင်ရင်းနေပြီးကြသားသမီးရတနာများဖြစ်ကြတော့သားကြီးမောင်ထွန်းထွန်းဝင်းသားလက်မောင်အောင်မျိုးထွန်းနဲ့မက်မီလေးဝင်းရွှေသားငယ်လေးမောင်ထက်အောင်ဆိုတို့ပေါင်းဆက်၍မြမာတို့ရဲ့ဘောဟာကောစာတက္ကတိ1389ခုနှစ်မဆောင်မုံလာဇန်4ရက်တွင်းမရည်အလူဝင်9ရက်နေအလူကြီးပေးသမို့ဝေနေရတတ္တဝါပေါင်းအပူမီအေးကြပါလေကြောင်းကျွန်တော်ကိုရဲမှာစုံပုံကောင်းတောင်းလိုက်ရပါတယ်များဒီနေ့မှတခါနှွဲပြောတရားကောင်းတဲ့ဘုံကထိန်ပွဲတရားကောင်းတဲ့ဘုံကထိန်ပွဲအလူတကာဥတန်းထုံးလေးပြောကြတဲ့ပွဲအလူမတော်တင်စိန်တို့ပီတိပြတဲ့ပွဲအလူတကာဥတန်းထုံးလေးပြောကြတဲ့ပွဲအလူမတော်တင်စိန်တို့ပီတိပြတဲ့ပွဲလွယ်ပြောတရားကောင်းတဲ့ဘုံကထိန်လူဝဲမောင်မျိုးကလူတဲ့ကထိန်ပွဲတနောင်းလာကြွေးဝါကလေးကလူတဲ့ကထိန်ပွဲမကွေးတိုင်းနှမောင်မျိုးကလူတဲ့ကထိန်ပွဲတနောင်းလာကြွေးဝါကလေးကလူတဲ့ကထိန်ပွဲအကြောင်းညီမြတကားပေါင်းညီမသာတနောင်းမေလာကြွေးဝါကလေးကပြောတရားကထိန်ပွဲခဏမသိကြောင်းမသိအလူမကထိန်စွမ်းမပိန်တပတ်အလုံးမြတ်သမို့ရာထက်လို့လူရဲညာလာမြတ်သောစေယရှင်ညာနာဝန်သာမထေမြတ်ဓမ္မမသာဝေယဝိနည်းအများတို့ဣဒနာကြလို့အာရုခေါ်ရမှာ